အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းစัจ java လာတစ်ခုလုံးအတွက်ဖျားသခင်ဤနှုတ်ကပတ်တော်များနှင့်သက်ဆိုင်သောနတ်နဲမှုများကိုအနက်ဖွင့်ဆိုချက်အခန်း6လူတို့သည်ဖျားသခင်၏မိန့်မြွက်ချက်များကိုဖတ်ရှုချိန်တွင်ကြက်သေးသေးသွားကြပြီးဖျားသခင်သည်ဝိညာဉ်လောကတွင်ကြီးမားသောလှုပ်ဆောင်ချက်တစ်ခုလူသားမတက်စွမ်းနိုင်တဲ့ကဲ့သို့ဖျားသခင်ကိုယ်တိုင်ကကိုယ်တိုင်ကိုယ်ကျဆောင်ရွက်ပြီးမြောက်ရမည့်အရာတစ်ခုကိုဆောင်ရွက်ပြီးဖြစ်သည်ဟု၎င်းတို့တွေးကြလေသည်ထို့ကြောင့်ဖျားသခင်သည်လူသားမျိုးနွယ်ပေါ်သီးခံခြင်းနှင့်ဆိုင်သည့်နှုတ်ကပတ်တော်များနောက်တစ်ကြိမ်ပြောဆိုလေသည်၎င်းတို့သည်၎င်းတို့၏စိတ်နှလုံးများထဲ၌ဝိရောဓိဖြစ်သွားကြသည်ဖျားသခင်သည်သနားကရုဏာနှင့်မေတ္တာကျေးဇူးတော်ရှိသည့်ဖျားသခင်တစ်ပါးမဟုတ်ပါသူသည်လူသားကိုဒဏ်သာခတ်သည့်ဖျားသခင်တစ်ပါးဖြစ်သည်သူသည်ကျွန်ုပ်တို့အပေါ်အဘယ်ကြောင့်သီးခံနေသနည်းဖျားသခင်သည်နောက်တစ်ဖန်နီးစနစ်ပြောင်းလဲပြီးဖြစ်နိုင်မည်လောဤယူဆဤတွေးများသည်၎င်းတို့၏စိတ်နှလုံးများထဲသို့ဝင်ရောက်သည့်ချိန်တွင်၎င်းတို့သည်အစွမ်းကုန်ရင်းကိုစန့်ကျင်ရုန်းကန်ကြသည်သို့တော်ညာလည်းဖျားသခင်၏အမှုသည်အချိန်ကာလတချို့ကြာရှေ့ဆက်သည့်နောက်တွင်တန်ရှင်းသောဝိညာဉ်တော်သည်အသင်းတော်ထဲတွင်ကြီးမားသောအလုပ်ကိုလုပ်ဆောင်ပြီးအရောက်တိုင်းသည်၎င်းတို့၏လုပ်ငန်းဆောင်တာကိုစတင်ထမ်းဆောင်ကြသည်ဖျားသခင်ပြောဆိုကာလှုပ်ဆောင်သည့်အရာ၌မြည်သည့်အပြစ်အနာစာကိုမျှမြည်သူမျှမတွေ့မြင်ကြသည့်အတွက်လူသားအလုံးသည်ဖျားသခင်၏နီးစနစ်ထဲသို့ဝင်ရောက်ကြလေသည်ဖျားသခင်၏နောက်အဆင့်ကမြည်သည့်အရာအတိအကျဖြစ်မည်ဆိုသည့်အတွက်မူမြည်သူမျှအရေးမွတ်ရေးရေးမျှမသိကြကြဖျားသခင်ကကောင်းငင်အောက်ရှိသူအလုံးတွင်မြည်သူသည်ငါ၏လက်တွင်မရှိသနီငါ၏လမ်းပြမှုနောက်လိုက်၍မြည်သူမပြုမှုသနည်းဟုပြောဆိုပြီးသည့်အတိုင်းဖြစ်သည်သို့သောငါသည်သင်တို့ကိုအကြံဉာဏ်အချို့ပေး၏သင်တို့ဖို့မရှင်းလင်းသောကိစ္စရပ်များတွင်သင်တို့ထဲမှမြည်သူမျှမြည်သည့်အရာကိုမျှမပြောဆိုရသို့မဟုတ်မလှုပ်ဆောင်ရသင်၏စိတ်အားထက်သန်မှုကိုလျော့စေဖို့ဤအရာကိုငါပြောသည်မဟုတ်ဘဲသင်၏လုပ်ရများတွင်ဖျားသခင်၏လမ်းပြမှုနောက်သင်ကိုလိုက်ခွင့်ပေးရန်ဖြစ်သည်အပြစ်အနာစာများကြောင်းငါ၏ဖော်ပြပြောဆိုခြင်းအတွက်သင်သည်မြည်သည့်အကြောင်းနှင့်မျှစိတ်မပြတ်အာမလျော်သင်ပေသို့မဟုတ်တန်တရားဝင်မလာသင်ပေငါ၏ရည်မှန်းချက်မှာအဓိကအားဖြင့်ဖျားသခင်၏နှုတ်ကပတ်တော်များကိုအာယုံစိုက်ဖို့သင်တို့ကိုတတိပေးရန်ဖြစ်သည်လူတို့သည်လူများအားလုံးသည်ငါ၏မျက်မှောက်၌ငါအားစိတ်ကျေနပ်စေနိုင်ရန်လို့ငါဝိညာဉ်တော်အရေးကိစ္စများကိုထိုးထွင်းသိမြင်လောငါ၏နှုတ်ကပတ်တော်များကိုအာယုံစိုက်လောပြီးလျင်ငါ၏ဝိညာဉ်တော်နှင့်ငါ၏ဖြစ်ခြင်းငါ၏နှုတ်ကပတ်တော်နှင့်ငါ၏ဖြစ်ခြင်းတို့ကိုခွဲခြမ်း၍မရနိုင်သည့်တလုံးတဝတည်းအဖြစ်အမှန်တကယ်သဘောထားနိုင်စွမ်းရှိလောဟုဆိုသည့်ဖျားသခင်၏နှုတ်ကပတ်တော်များကိုဖတ်ရှုသောအခါတွင်တဖန်ကြက်သေးသေးသွားကြသည်ယမန်နေ့တွင်၎င်းတို့သည်သတိပေးခြင်းနှုတ်ကပတ်တော်များဖျားသခင်၏သီးခံခြင်းနှင့်ဆိုင်သည့်နှုတ်ကပတ်တော်များကိုဖတ်ရှုနေခဲ့ကြသည်သို့သောယနေ့တွင်ဖျားသခင်သည်ဝိညာဉ်ရေးရာကိစ္စရပ်များကိုရုတ်တရက်
ပြောဆိုနေလေသည်မည်သည့်အရာဖြစ်နေပါသနည်းဖျားသခင်သည်သူစကားပြောသည့်ဤစနစ်ကိုအဘယ်ကြောင့်ပြောင်းလဲမြဲပြောင်းလဲနေပါသနည်းဤအရာအလုံးကိုအဘယ်ကြောင့်ခွဲခြမ်း၍မရနိုင်သောအရာတစ်ခုတည်းဖြစ်သဘောထားရမည်နီယင်းမှာဖျားသခင်၏နှုတ်ကပတ်တော်များသည်လက်တွေ့မကျသောကြောင့်ဖြစ်နိုင်သလောဖျားသခင်၏နှုတ်ကပတ်တော်များကိုသာ၍သေချာစွာဖတ်ရှုပြီးသည့်နောက်တွင်ဖျားသခင်၏လူစားတိနှင့်ဝိညာဉ်တို့ကိုခွဲခြားခံရသည့်ချိန်တွင်လူစားတိသည်သွေးသားဆိုင်ရာပင်ကိုယ်ရည်ချင်းများဖြင့်ရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်တစ်ခုလမ်းလျှောက်နေသောအလောင်းကောင်ဟုလူတို့ရည်ညွှန်းကြသည့်အရာဖြစ်လာသည်ကိုတွေ့ရပေသည်လူဇာတိခံဇာတိခန္ဓာသည်ဝိညာဉ်တော်မှလာပေသည်သူသည်ဝိညာဉ်တော်၏ပြယုတ်နှုတ်ကပတ်တော်လူဇာတိခံယူခြင်းဖြစ်သည်တနည်းအားဖြင့်ဖျားသခင်ကိုယ်တော်တိုင်လူဇာတိ၌အသက်ရှင်ပေသည်ရှင်းမှာဖျားသခင်၏ဝိညာဉ်တော်ကိုသူ၏ဖြစ်တည်ခြင်းမှခွဲခြားခြင်းနှင့်ဆိုင်သည့်တီးကြီးလေးနက်မှုဖြစ်သည်အကျိုးဆက်အနေဖြင့်သူကိုလူသားဟုခေါ်တော်လဲသူသည်လူသားမျိုးနွယ်နှင့်မသက်ဆိုင်ပေသူသည်လူသား၏ပင်ကိုယ်အရေးချင်းများမရှိပေသူသည်ဖျားသခင်ကကိုယ်တိုင်ယူတင်ဝတ်ဆင်သောဖြစ်တည်မှုဖျားသခင်လက်ခံသောဖြစ်တည်မှုဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်သည်ဖျားသခင်၏ဝိညာဉ်တော်ကိုတယုတ်ထင်စေပြီးဖျားသခင်၏နှုတ်ကပတ်တော်ကိုလူစားတိ၌ဓာတ်ရိုက်ထုတ်ဖော်ပြထားသည်ထို့ပြင်ယင်းကဖျားသခင်သည်လူစားတိ၌အသက်ရှင်ပြီးပို၍လက်တွေ့ကျသောဖျားသခင်ဖြစ်သည်ကိုပြသပြီးထို့သောဖြင့်ဖျားသခင်၏တည်ရှိခြင်းကိုသက်သေပြပြီးဖျားသခင်ပေါ်လူသား၏ပုံကံခြင်းခေတ်ကိုအဆုံးသတ်စေလေသည်ဖျားသခင်ကိုတည်ကျွမ်းခြင်းလမ်းကြောင်းကိုလူတို့အားပြောပြပြီးသည့်နောက်ဖျားသခင်သည်ကိစ္စရဲ့၏အခြားတစ်ဖက်ကိုလှည့်ရင်းအကြောင်းအရာကိုနောက်တစ်ဖန်ပြောင်းလဲလေသည်လူသားလည်းချုံမြိန်မှုနှင့်ခါးသီးမှုတို့ကိုမြည်ဆန်းရင်းငါသည်ခြေချစရာအလုံးပေါ်ခြေချပြီးဖြစ်သည်ကျေပြောသောစัจ java လာတစ်ခွင်လုံးကိုငါသည်ကြည့်ခဲ့ပြီးလျင်လူတို့ကြားငါရှောက်ခဲ့ပြီးဖြစ်သည်ရိုးရှင်းတော်လဲဤနှုတ်ကပတ်တော်များကိုလူသားမျိုးနွယ်ကအလွယ်တကူနားမလည်ပေအကြောင်းအရာပြောင်းလဲပြီးဖြစ်တော်လဲအနှစ်သာရအဖြစ်ရှင်းမှာတူညီစေဖြစ်သည်ရှင်းကလူတို့ကိုလူစားတိခံဖျားသခင်ကိုသိစေနိုင်စေဖြစ်သည်ဖျားသခင်ကလူသားအလယ်ချိုမြိန်မှုနှင့်ခါးသီးမှုတို့ကိုမြည်ဆန်းပြီးဖြစ်သည်ဟုအဘယ်ကြောင့်ဆိုသနည်းလူတို့ကြားငါလျှောက်ခဲ့ပြီးဖြစ်သည်ဟုအဘယ်ကြောင့်သူဆိုသနည်းဖျားသခင်သည်ဝိညာဉ်ဖြစ်ပြီးသူသည်လူစားတိခံဖြစ်တည်မှုလည်းဖြစ်သည်လူစားတိခံဖြစ်တည်မှု၏အကန့်အသတ်များဖြင့်နှောင်ဖွဲ့ခြင်းမခံရသောဝိညာဉ်တော်သည်ခြေချစရာအလုံးပေါ်ခြေချနိုင်ပြီးဖျားသခင်၏ဝိညာဉ်တော်ကစัจ java လာတစ်ခွင်လုံးကိုပြည့်စေကြောင်းကဘာမြေကြီးကိုဝင်ရိုးစွန်းတစ်ခုမှတစ်ခုသို့လွှမ်းခြုံကြောင်းဖျားသခင်၏လက်တော်ကမစီစဉ်ထားသောအရာတစ်ခုမျှမရှိကြောင်းနှင့်ဖျားသခင်၏ခြေရာကိုတွေ့နိုင်သည့်နေရာမြည်သည့်နေရာမျှမရှိကြောင်းကိုပြသလျက်ဝိညာဉ်တော်ကကျေပြောသောစัจ java လာတစ်ခွင်လုံးကိုကြည်နိုင်ပေသည်ဝိညာဉ်တော်သည်လူစားတိခံလာပြီးဖြစ်ခါလူသားဖြစ်မွေးဖွားပြီးဖြစ်တော်လဲဝိညာဉ်တော်၏တည်ရှိခြင်းကလူသားလိုအပ်ချက်များအားလုံးကိုမငြင်းဆိုပေပုံမှန်ကဲ့သို့ဖျားသခင်၏ဖြစ်တည်ခြင်းကအစာစားသည်မိမိကိုယ်ကိုဝစ်စင်သည်အိပ်ဆက်ပြီးနေထိုင်ကာပုံမှန်နေဖြင့်လူတို့လှုပ်ဆောင်သင့်သည့်အရာကိုလှုပ်ဆောင်လေသည်သို့သောသူ၏အတွင်းနှစ်သာရကွဲပြားသောကြောင့်သူသည်ပြောဆိုထားသည့်လူသားနှင့်မတူပေသူသည်
လူသားမျိုးနွယ်အလယ်တွင်ဒုက္ခဆင်းရဲခံရတော့လေဤဆင်းရဲဒုက္ခကြောင့်သူသည်ဝိညာဉ်တော်ကိုမစွန့်ပစ်ပေသူသည်ကောင်းကြီးခံစားရတော့လေဤကောင်းကြီးမင်္ဂလာကြောင့်ဝိညာဉ်တော်ကိုသူမမေ့လျော့ပေဝိညာဉ်တော်နှင့်ဖြစ်တည်မှုတို့သည်တိတ်တဆိတ်တိုင်းဖောက်ညီစွာဖြင့်အမှုပြုကြသည်ဖြစ်တည်မှုသည်ဝိညာဉ်တော်၏ပြယုတ်ဖြစ်သည့်အတွက်သူသည်ဝိညာဉ်တော်ပုံသဏ္ဍာန်ရှိသည့်ဝိညာဉ်တော်မှလာသည့်အတွက်ဝိညာဉ်တော်နှင့်ဖြစ်တည်မှုတို့ကိုခွဲ၍မရနိုင်သကဲ့သို့၎င်းတို့သည်မြည်သည့်အခါမျှအခွဲမခံရဘူးပေထို့ကြောင့်လူစားတိ၌ရှိသည့်ဝိညာဉ်တော်အတွက်ထူးကဲသာလွန်ခြင်းမှာမဖြစ်နိုင်ပေဆိုလိုသည်မှာဝိညာဉ်တော်သည်တဘာဝလွန်အမှုရာများကိုပြုနိုင်စွမ်းမရှိပေယင်းမှာဝိညာဉ်တော်သည်ရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်မှထွက်ခွာ၍မရနိုင်ဟုဆိုရပေမည်အကယ်၍သူအသွေးသားခန္ဓာကိုယ်မှထွက်ခွာခဲ့ပါကဖျားသခင်၏လူစားတိခံယူခြင်းသည်အဓိပ္ပာယ်အလုံးဆုံးရှုံးပေမည်ဝိညာဉ်တော်ကိုရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်၌အပြည့်အဝထုတ်ဖော်ပြသည့်အခါမှသာလူသားသည်လက်တွေ့ကျသောဖျားသခင်ကိုယ်တိုင်ကိုသိရှိနိုင်ပြီးထိုအခါမှသာဖျားသခင်၏အလိုကိုစွမ်းဆောင်ရရှိပေလိမ့်မည်လူသားထံဝိညာဉ်တော်နှင့်လူစားတိကိုတီးခြားမိတ်ဆက်ပြီးသည့်နောက်တွင်သာဖျားသခင်သည်လူသား၏မျက်ကမ်းဖြစ်ခြင်းနှင့်မနာခံမှုကိုထောက်ပြပေသည်လူသားသည်ငါကိုမြည်သည့်အခါမျှအမှန်တကယ်မသိကျွမ်းခဲ့ပေငါ၏လှည့်လည်သွားလာခြင်းများအတော်အတွင်းတွင်မြည်သည့်အခါမျှငါကိုအလေးထားခြင်းလည်းမရှိခဲ့ပေတစ်ဖက်တွင်ဘုရားသခင်ကသူသည်လူတို့မြင်စေရန်တဘာဝလွန်ဖြစ်သည့်အရာမြည်သည့်အရာကိုမျှလုံးဝလှုပ်ဆောင်ခြင်းမရှိဘဲလောကကြီးအသွေးအသားခန္ဓာကိုယ်ထဲတွင်တိတ်တဆိတ်သူကွယ်ဝတ်သည်ကိုပြောနေခြင်းဖြစ်သည်အခြားတစ်ဖက်တွင်လူသားကသူ့ကိုမသိဟုသူညည်းညူသည်ဤတွင်ရှေ့နောက်မညီခြင်းမရှိပေအမှန်တွင်အသေးစိတ်ရှုထောင့်မှဘုရားသခင်သည်သူ၏ရည်မှန်းချက်များကိုဤနှစ်ဖက်မှစွမ်းဆောင်ရရှိသည်ကိုမြင်ရန်မခက်ပေအကယ်၍ဘုရားသခင်သည်တဘာဝလွန်နမိတ်လက္ခဏာများနှင့်အံ့ဩဖွယ်ရာများကိုပြသခဲ့မည်ဆိုပါကသူသည်ကြီးမားသောအမှုကိုလက်ခံဆောင်ရွက်ဖို့မလိုအပ်ပေသူ၏ကိုယ်ပိုင်နှုတ်ဖြင့်သူသည်လူတို့ကိုသေခြင်းသို့တက်တက်ကျိန်ဆဲမည်ဖြစ်ပြီး၎င်းတို့ချက်ချင်းသေဆုံးမည်ဖြစ်ခါထို့သောဖြင့်လူအလုံးသည်လက်ခံယုံကြည်ကြမည်ဖြစ်သည်သို့သောဤရာကလူစားတိခံယူခြင်း၌ဖျားသခင်၏ရည်မှန်းချက်ကိုစွမ်းဆောင်မရရှိပေအကယ်၍ဖျားသခင်သည်ထိုသို့အမှန်တကယ်ဆောင်ရွက်ခဲ့မည်ဆိုပါကလူတို့သည်သူ၏တည်ရှိခြင်းကိုမြည်သည့်အခါမျှသတိရှိရှိလက်ခံယုံကြည်နိုင်ကြမည်မဟုတ်ပေ၎င်းတို့သည်စစ်မှန်သောယုံကြည်ခြင်းရှိနိုင်စွမ်းမရှိကြသည့်အပြင်နတ်ဆိုးကိုဖျားသခင်နှင့်မှားကြမည်ဖြစ်သည်ပို၍အရေးကြီးသည်မှာလူတို့သည်ဖျားသခင်စိတ်သဘောထားကိုမြည်သည့်အခါမျှသိရှိနိုင်ကြမည်မဟုတ်ပြီးလျှင်ဤသည်မှာဖျားသခင်၏လူစားတိ၌ဖြစ်တည်ခြင်း၏အရေးပါမှုနှင့်ဆိုင်သောရှုထောင့်တစ်ခုဖြစ်သည်မဟုတ်လောအကယ်၍လူတို့သည်ဖျားသခင်ကိုသိနိုင်စွမ်းမရှိခဲ့ကြပါကထိုမရေရာသည့်ဖျားသခင်ထိုသဘာဝလွန်ဖျားသခင်သည်လူသားလေမြည်သည့်အခါတွင်မျှဩဇာလွှမ်းမိုးမည်မဟုတ်ပေဤရာတွင်လူတို့သည်၎င်းတို့၏အယူအဆများကိုစိတ်ဆွဲမည်မဟုတ်လောတာ၍ရှင်းလင်းစွာပြောရမည်ဆိုပါကဩဇာလွှမ်းမိုးသည်မှာစာတန်နတ်ဆိုးဖြစ်မည်မဟုတ်လောတကိုးအာဏာကိုငါပြန်ယူသည်ဟုအဘယ်ကြောင့်ငါဆိုသနည်းလူစားတိခံယူခြင်း၏အရေးပါမှုများစွာရှိသည်ဟုအဘယ်ကြောင့်ငါဆိုသနည်း
ဖျားသခင်လူစားတိခံယူသည့်အခိုက်အတန့်သည်တကိုးအာဏာကိုသူပြန်ယူသောအခိုက်အတန့်ဖြစ်ပြီးယင်းသည်သူ၏ဖျားသဘောတဘာဝကဆောင်ရွက်ဖို့ဓာတ်ရိုက်ထွက်ပေါ်သည့်အချိန်ကာလလည်းဖြစ်သည်လူအလုံးသည်လက်တွေ့ကြသောဖျားသခင်ကိုတဖြည်းဖြည်းသိလာကြပြီးထို့သောဖြင့်၎င်းတို့၏စိတ်နှလုံးများထဲ၌တာ၍နက်ရှိုင်းသောနေရာတစ်ခုကိုဖျားသခင်အားပေးလျက်၎င်းတို့၏စိတ်နှလုံးများထဲကစာတန်၏နေရာကိုလုံးဝဖျောက်ပစ်လိုက်ကြလေသည်အတိတ်ကာလတွင်လူတို့သည်၎င်းတို့၏စိတ်များထဲကဖျားသခင်ကိုမြင်၍မရနိုင်တဲ့ကဲ့သို့လက်ဆုပ်လက်ကင်ပြ၍မရသည့်ဖျားသခင်တစ်ပါးဖြင့်စာတန်၏ပုံရိပ်ဖြင့်မြင်ခဲ့ကြတော်လဲဤဖျားသခင်သည်တည်ရှိသည်သာမကနမိတ်လက္ခဏာနှင့်အံ့ဩဖွယ်ရာမျိုးစုံကိုဆောင်ရွက်နိုင်စွမ်းရှိပြီးနတ်ဆိုးဆွဲသောသူများ၏အကြီးတန်းသောမျက်နှာများကဲ့သို့သောနတ်နဲမှုများစွာကိုထုတ်ဖော်ပြနိုင်စွမ်းလည်းရှိသည်ဟု၎င်းတို့ယုံကြည်ခဲ့ကြသည်ဤရာကလူတို့၏စိတ်များထဲကဖျားသခင်သည်ဖျားသခင်၏ပုံရိပ်မဟုတ်ဘဲဖျားသခင်မှလွဲ၍အခြားတစ်စုံတစ်ရာ၏ပုံရိပ်ဖြစ်သည်ကိုလုံလောက်စွာသက်သေပြပေသည်ဖျားသခင်ကသူသည်လူတို့၏စိတ်နှလုံး3.1 ရာခိုင်နှုန်းကိုနေရာယူရန်ဆန္ဒရှိသည်ဟုပြောဆိုပြီးဖြစ်သည်ဤသည်မှာလူသားကိုသူတောင်းဆိုသောတကယ့်အမြင့်ဆုံးစံနှုန်းဖြစ်သည်ယင်းတို့၏အပေါ်ယံ၌ရှိသည့်အရာကိုကျော်လွန်၍ဤနှုတ်ကပတ်တော်များဖို့လက်တွေ့ကြသည့်ဘက်တစ်ခုလည်းရှိလေသည်အကယ်၍ယင်းကိုထိုသို့မရှင်းပြခဲ့ပါကလူတို့ကဖျားသခင်က၎င်းတို့ကိုသိနာလည်မှုအလွန်နည်းပါးသည်လား၎င်းတို့နှင့်ဆိုင်သည့်ဖျားသခင်၏တောင်းဆိုချက်များကအလွန်နှိမ့်ကြသည်ဟုတွေးထင်ကြပေမည်ဤသည်မှာလူ၏စိတ်နေစိတ်ထားဖြစ်သည်မဟုတ်လောယခင်ဖော်ပြထားခဲ့သည့်အရာနှင့်အောက်ပါပေတရု၏ဥပမာတို့ကိုပေါင်းစပ်ခြင်းအပြင်ပေတရုသည်မရေရာသောဖျားသခင်ကိုကြောခိုင်းနိုင်ခဲ့ပြီးလက်တွေ့ကြသောဖျားသခင်နှင့်ပတ်သက်သည့်အသိပညာကိုလိုက်စားနိုင်ခဲ့သည့်အတွက်သူသည်အခြားမည်သူမဆိုထက်ဖျားသခင်ကိုအမှန်တကယ်သာ၍ကောင်းစွာသိရှိခဲ့သည်ကိုတွေ့ရလိမ့်မည်သူ၏မိဘများသည်ဖျားသခင်ကိုစန့်ကျင်ခဲ့သောနတ်ဆိုးများဖြစ်ကြောင်းကိုအဘယ်ကြောင့်အထူးဖော်ပြချက်ပြုလုပ်ရသနည်းရှင်းကပေတရုသည်ဖျားသခင်ကိုသူ၏စိတ်နှလုံးထဲ၌လိုက်စားနေခဲ့ခြင်းမရှိသည်ကိုသက်သေပြပေသည်သူ၏မိဘများသည်မရေရာသောဖျားသခင်၏ကိုးစားပြုချက်ဖြစ်ခဲ့သည်ဤသည်မှာ၎င်းတို့ကိုဖျားသခင်ဖော်ပြရခြင်း၏အဓိကအချက်ဖြစ်သည်ဤချက်ကိုလူများစုကများစွာအာရုံမစိုက်ကြကြထို့အစား၎င်းတို့သည်ပေတရု၏ဆုတောင်းချက်များပေါ်အာရုံစိုက်ကြသည်လူချို့တွင်ပေတရု၏ဆုတောင်းချက်များသည်၎င်းတို့၏နှကမ်းများပေါ်အစဉ်ရှိကြသည်၎င်းတို့၏စိတ်များတွင်စင်ဆက်မပြတ်ရှိကြတော်လဲမရေရာသောဖျားသခင်ကိုပေတရု၏အသိပညာနှင့်မြည်သည့်အခါမျှ၎င်းတို့မနှိုင်းယှဉ်ကြည့်ကြပေပေတရုသည်အဘယ်ကြောင့်သူ၏မိဘများကိုကြောခိုင်းပြီးဖျားသခင်နှင့်ပတ်သက်သည့်အသိပညာကိုရှာဖွေခဲ့ပါသနည်းပေတရုသည်အဘယ်ကြောင့်ကြာရှုံးခဲ့ကြပြီးဖြစ်သူတို့၏သင်ခန်းစာများဖြင့်မိမိကိုယ်ကိုစေ့ဆော်ခဲ့ပါသနည်းအဘယ်ကြောင့်သူသည်ခေတ်ကာလများတစ်လျှောက်ဖျားသခင်ကိုချစ်ခဲ့ပြီးသူအလုံး၏ယုံကြည်ခြင်းနှင့်ချစ်ချင်းမေတ္တာတို့ကိုလက်သင့်ခံခဲ့သနည်းပေတရုကအပြုသဘောဆောင်သောအရာခတ်သိမ်းမှာစာတန်၏စီမံခြင်းမပါဘဲဖျားသခင်ထံမှလာပြီးကိုယ်တော်ကပင်ဓာတ်ရိုက်ထုတ်ပေးသည်ကိုသိရှိလာခဲ့သည်ဤရာကသူသိခဲ့သောဖျားသခင်သည်တဘာဝလွန်ဖျားသခင်မဟုတ်ဘဲလက်တွေ့ကြသောဖျားသခင်ဖြစ်သည်ကိုပြသပေသည်
ပေတရုကခေတ်ကာလများတစ်လျှောက်ဖျားသခင်ကိုချစ်ခဲ့ပြီးသူအလုံး၏ယုံကြည်ခြင်းနှင့်ချစ်ချင်းမြတ်တာတို့ကိုလက်သင့်ခံခြင်းပေါ်အာယုံစိုက်ခဲ့သည်ဟုအဘယ်ကြောင့်ဆိုထားသနည်းဤအရာမှခေတ်ကာလများတစ်လျှောက်လူတို့၏ကြာရှုံးခြင်းသည်၎င်းတို့သည်ယုံကြည်ခြင်းနှင့်ချစ်ချင်းမြတ်တာကိုသာရှိခဲ့ကြတော်လဲလက်တွေ့ကြသောဘုရားသခင်ကိုသိနိုင်စွမ်းမရှိခဲ့ကြသောကြောင့်အဓိကဖြစ်သည်ကိုတွေ့နိုင်ပေသည်အကျိုးဆက်နေဖြင့်၎င်းတို့၏ယုံကြည်ခြင်းသည်မရေမရာဖြစ်မြဲဖြစ်လေသည်ဘုရားသခင်ကယောဘသည်ဘုရားသခင်ကိုသိခဲ့သည်ဟုပြောဆိုခြင်းမရှိဘဲယောဘ၏ယုံကြည်ခြင်းကိုတတိတတန်းဖော်ပြသည်။ပြီးလျှင်အဘဲကြောင့်ဘုရားသခင်ကယောဘသည်ပေတရုနှင့်ဒန်းတူမဟုတ်ခဲ့ဟုဆိုပါသည်။ယောဘ၏စကားများကသတင်းတော်ကိုအကျွန်ုပ်သည်နားနှင့်ကြားဘူးပါပြီ။ယခုမူကားကိုယ်တော်ကိုမျက်စိနှင့်မြင်ရပါ၏ဆိုသည်တို့ကသူသည်ယုံကြည်ခြင်းကိုသာပိုင်ဆိုင်ခဲ့ပြီးအသိပညာမရှိခဲ့သည်ကိုပြသပေသည်ပေတရု၏မိဘများ၏စန့်ကျင်ကွဲပြားခြားနာချက်ကသူအားငါ၏မေတ္တာကျေးဇူးတော်နှင့်တနာကရုဏာတို့နှင့်သက်ဆိုင်သည်ပို၍ကြီးမားသောအသည့်ကိုပေးခဲ့သည်ဟူသောစကားများကလူအများစု၏မေးခွန်းတလေကြီးကိုမကြာခဏလှုံ့ဆော်လေသည်ပေတရုသည်ဘုရားသခင်ကိုသိရှိဖို့အဘယ်ကြောင့်ခြားနာသိသာစေခြင်းတစ်ခုလိုအပ်ခဲ့ပါသနည်းသူသည်ဘုရားသခင်ကိုအဘယ်ကြောင့်ဓာတ်ရိုက်သိရှိနိုင်စွမ်းမရှိခဲ့သနည်းသူသည်ဘုရားသခင်၏တနာကရုဏာနှင့်မေတ္တာကျေးဇူးတော်တို့ကိုသာသိပြီးအခြားမည်သည့်အရာကိုမျှအဘယ်ကြောင့်ဘုရားသခင်မပြောဆိုခဲ့သနည်းမရေရာသောဘုရားသခင်၏မစစ်မှန်မှုကိုတတိပြုပြီးသည့်နောက်တွင်သာလက်တွေ့ကြသောဘုရားသခင်နှင့်ပတ်သက်သည့်အသိပညာကိုရှာဖွေရန်သာဖြစ်နိုင်ပေသည်ဤနှုတ်ကပတ်တော်များ၏ရည်မှန်းချက်မှာလူတို့အား၎င်းတို့၏စိတ်နှလုံးထဲကမရေရာသောဘုရားသခင်ကိုထုတ်ပစ်စေဖို့ဖြစ်သည်အကယ်၍ဖန်ဆင်းခြင်းအချိန်ကာလမှသည်ယနေ့ထိလူတို့သည်ဘုရားသခင်၏စစ်မှန်သောမျက်နှာကိုအမြဲသိရှိခဲ့ပြီးဖြစ်ပါကလူသား၏ဘုံစကားပုံလူတဦးသည်တောင်တတောင်ကိုမဖြတ်ကျော်သေးသည်၍ညီညာသောမြေပြင်ကိုတတိပြုမိမည်မဟုတ်ဟုသည့်အရာကဤနှုတ်ကပတ်တော်များကိုဆိုရ၌ဘုရားသခင်၏ဆိုလိုရင်းကိုဖော်ပြသည့်အတွက်၎င်းတို့သည်စာတန်၏လှုပ်ဆောင်ချက်များကိုထိုးထွင်းသိမြင်နိုင်စွမ်းရှိကြမည်မဟုတ်ပေအဘယ်ကြောင့်ဆိုသောဘုရားသခင်သည်လူတို့အားသူပေးခဲ့သည့်ဥပမာ၏မှန်ကန်ခြင်းနှင့်သက်ဆိုင်သည့်ပို၍နက်ရှိုင်းသောတီနားလည်မှုတစ်ခုကိုပေးရန်ဆန္ဒရှိသောကြောင့်ပေတရုအသက်ရှင်ခဲ့သောခေတ်သည်ကျေးဇူးတော်ခေတ်ဖြစ်သည်ကိုသက်သေပြရင်းတနာကရုဏာနှင့်မေတ္တာကျေးဇူးတော်တို့ကိုဘုရားသခင်ကတမင်တကာအလေးပေးခြင်းဖြစ်သည်အခြားရှုထောင့်မှဤအရာကဘုရားသခင်၏တနာကရုဏာနှင့်မေတ္တာကျေးဇူးတော်တို့ကိုပို၍ပင်တိတိတသာစန့်ကျင်ကွဲလဲစေလျက်လူသားကိုအန္တရာယ်ပြုပြီးဖောက်ပြန်ပျက်စီးစေသည်ကလွဲ၍မည်သည့်အရာကိုမျှမလှုပ်ဆောင်သည့်နတ်ဆိုး၏အကြီးတန်းသောမျက်နှာထားကိုပို၍ပင်ထုတ်ဖော်ပြလေသည်ဘုရားသခင်သည်ပေတရု၏စမ်းသပ်မှုများနှင့်ပတ်သက်သည့်ဖြစ်ရမှန်များကိုလည်းအကြမ်းပြင်းဖော်ပြသကဲ့သို့ဘုရားသခင်သည်တနာကရုဏာနှင့်မေတ္တာကျေးဇူးတော်တို့ကိုပိုင်ဆိုင်သည်သာမကဖုံးအာနုဘော်နှင့်အမျက်ဒေါသတို့ကိုလည်းပိုင်ဆိုင်ပြီးငြိမ်သက်ခြင်းဖြင့်အသက်ရှင်သူများသည်ဘုရားသခင်၏ကောင်းကြီးမင်္ဂလာများအလယ်သေချာပေါက်အသက်မရှင်ကြသည်ကိုနောက်ထပ်ညွှန်ပြရင်း၎င်းတို့၏တကယ့်အခြေအနေများကိုဖော်ပြလေသည်ပေတရု၏စမ်းသပ်မှုများနောက်သူ၏အတွေ့အကြုံများအကြောင်းကိုလူများအားပြောပြခြင်းသည်ငါတို့သည်ဘုရားသခင်၏လက်တော်မှဒုက္ခချမ်းသာကိုခံယူသည်ဖြစ်၍
ဒုက္ခဆင်းရဲကိုမခံမယူရသလောဟုသည်ယောဘ၏စကားများ၏မှန်ကန်ခြင်းနှင့်ဆိုင်သည့်တာ၍ပင်ကြီးမားသောသက်သေဖြစ်သည်ထို့ကြောင့်ဖျားသခင်နှင့်ပတ်သက်သည့်ပေတရု၏အသိပညာသည်အတိတ်ခေတ်ကာလများ၏လူတို့စွမ်းဆောင်မရရှိဘူးသည့်နေပယ်များမကြုံစဘူးသောနေပယ်များကိုဧကန်အမှန်ကြိုးပမ်းရရှိခဲ့ပြီးဖြစ်သည်ကိုဖော်ပြထားသည်ယင်းမှာခေတ်ကာလများတစ်လျှောက်ဖျားသခင်ကိုချစ်ခဲ့ကြပြီးသူများအလုံး၏ယုံကြည်ခြင်းနှင့်ချစ်ခြင်းတို့ကိုသူ၏လက်သင့်ခံခြင်းနှင့်အတိတ်ကကြာရှုံးခဲ့ပြီးဖြစ်သည့်လူများ၏သင်ခန်းစာများကိုအသုံးပြုလျက်မိမိကိုယ်ကိုသူ၏ခွန်အားပေးခြင်းတို့၏အသီးပွင့်လင်းဖြစ်ခဲ့ပေသည်ဤအကြောင်းရင်းကြောင့်ဘုရားသခင်နှင့်ပတ်သက်သည့်စစ်မှန်သောအသိပညာကိုကြိုးပမ်းရရှိသူအလုံးကိုအသီးအပွင့်ဟုခေါ်ဆိုပြီးယင်းတွင်ပေတရုပါဝင်လေသည်ဘုရားသခင်ထံပေတရု၏ဆုတောင်းချက်များသည်သူ၏စမ်းသပ်မှုများတွင်ဘုရားသခင်နှင့်ပတ်သက်သည့်သူ၏စစ်မှန်သောအသိပညာကိုပြသပေသည်သို့သောပွဲဖြတ်သည်မှာသူသည်ဘုရားသခင်၏အလိုကိုအပြည့်အဝသဘောပေါက်နိုင်စွမ်းမရှိခဲ့ခြင်းဖြစ်သည်ယင်းမှာသူနှင့်ပတ်သက်သည့်ပေတရု၏အသိပညာပေါ်အခြေခံ၍ဘုရားသခင်ကလူစိတ်နှလုံး၏3.1%ကိုနေရာယူရန်သာတောင်းဆိုခဲ့သည့်အကြောင်းရင်းဖြစ်သည်ဘုရားသခင်ကိုအသိဆုံးသောလူပေတရုပင်လျှင်ဘုရားသခင်၏အလိုကိုမှန်ကန်စွာသဘောပေါက်နိုင်စွမ်းမရှိခြင်းက၎င်းတို့သည်စာတန်၏ဖောက်ပြန်ပျက်စီးစေခြင်းအလွန်ခံရပြီးဖြစ်သည့်အတွက်လူသားသည်ဘုရားသခင်ကိုသိကျွမ်းရန်စွမ်းရည်ကင်းမဲ့သည်ကိုပြသပေသည်ဤအရာကလူအလုံးအားလူသား၏အနှစ်သာရကိုသိရှိခွင့်ပေးလေသည်ဤကြိုတင်သတ်မှတ်ချက်နှစ်ခုသည်ဘုရားသခင်ကိုသိကျွမ်းခြင်းအတွက်လူတို့၏စွမ်းရည်ကင်းမဲ့ခြင်းနှင့်စာတန်အားဖြင့်၎င်းတို့၏လုံးလုံးစိတ်ဝင်ပြန့်နှံ့ခံရခြင်းတို့သည်ဘုရားသခင်၏ကြီးမားသောတကူအတွက်အပြည့်ခံတစ်ခုဖြစ်လေသည်ဘုရားသခင်သည်နှုတ်ကပတ်တော်များဖြင့်သာအမှုပြုသည့်အတွက်သူသည်မည်သည့်လုပ်ငန်းကိုမျှလက်ခံဆောင်ရွက်ခြင်းမရှိသောကြောင့်လူတို့၏စိတ်နှလုံးများထဲ၌တိကျသောနေရာတစ်ခုကိုယူရခြင်းဖြစ်သည်သို့သောလူတို့သည်အဘယ်ကြောင့်ဘုရားသခင်၏အလိုကိုကျေနပ်စေဖို့ထို3.1%အားစွမ်းဆောင်ရရှိရန်သာလိုအပ်ပါသနည်းဤအရာကိုဘုရားသခင်ကလူသားတွေတွင်ဤစွမ်းရည်ကိုမဖန်ဆင်းခဲ့ခြင်းအပြင်ရှင်းပြ၍ရနိုင်ပေသည်အကယ်၍ဤစွမ်းရည်ကင်းမဲ့လျက်ဖြင့်လူသားသည်ဘုရားသခင်နှင့်ပတ်သက်သည့်အသိပညာ100%ရောက်ရှိခဲ့မည်ဆိုပါကဘုရားသခင်၏လှုပ်ရှားမှုတိုင်းသည်၎င်းတို့ဖို့ရှင်းရှင်းကြီးသွားပေမည်ပြီးလျှင်လူသား၏ရှိရင်းဆွဲသဘာဝကိုထည့်သွင်းစဉ်းစားပါကလူတို့သည်ဘုရားသခင်ကိုချက်ချင်းပင်ပုန်ကန်ပေမည်၎င်းတို့သည်ထရက်ခါဘုရားသခင်ကိုပွင့်ပွင့်လင်းလင်းဆန့်ကျင်ကြပေမည်ယင်းမှာစာတန်ကြဆုံးခဲ့ပုံဖြစ်သည်ထို့ကြောင့်ဘုရားသခင်သည်၎င်းတို့ကိုလုံးလုံးလျားလျားစိတ်ဖြာလေလာနှစ်ပြီးဖြစ်ကာ၎င်းတို့၏သွေးထဲ၌ရေအတိအကျမြည်များရှိသည့်အထိပင်၎င်းတို့နှင့်ပတ်သက်သည့်အရာတိုင်းကိုရှင်းလင်းပြတ်သားမှုဖြင့်သိရှိသည်ဆိုသည့်တကယ့်အကြောင်းရင်းကြောင့်လူတို့ကိုဘုရားသခင်လုံးဝအထင်မသေးပေသို့ဆိုလျှင်သူ့ဖို့လူသားမျိုးနွယ်၏သဘာဝသည်ညီမျှသာ၍ပင်တိတာထင်ရှားသည်။ဘုရားသခင်သည်မြည်သည့်အခါမျှအမှားများမပြုလုပ်တဲ့ကဲ့သို့သူသည်သူ၏မိန့်မြွက်ချက်များနှင့်ဆိုင်သည့်နှုတ်ကပတ်တော်များကိုအဆုံးစွန်တိကျမှုဖြင့်ရွေးချယ်လေသည်။ဤအကြောင်းကြောင့်ပေတရုကဘုရားသခင်၏အလိုနှင့်ပတ်သက်သည့်မှန်ကန်သောသဘောပေါက်မှုမရှိခြင်းနှင့်သူ၏ဘုရားသခင်နှင့်ပတ်သက်သည့်အကြီးမားဆုံးသောအသိပညာရှိခြင်းတို့ကြားတွင်ဆန့်ကျင်ကွဲလွဲခြင်းမရှိပေထို့ပြင်ထိုအရာနှစ်ခုသည်
လုံးဝဆက်ဆက်မှုမရှိပေရှင်းမှာဖျားသခင်ကသူ့ကိုဥပမာတစ်ခုဖြစ်ဖော်ပြရသည်မှာပေတရုပေါ်လူတို့၏အာယုံကိုစိုက်စီရန်အလို့ငါမဟုတ်ခဲ့ပေယောဘကဲ့သို့သောသူတို့သည်ဖျားသခင်ကိုမသိနိုင်ပဲပေတရုကသိနိုင်ခဲ့သည်မှာအဘယ်ကြောင့်နည်းလူသားသည်ဤအရာကိုကြိုးပမ်းရရှိနိုင်စွမ်းရှိသည်ဟုဖျားသခင်ကပြောတော်လဲယင်းမှာသူ၏ကြီးမြတ်သောတကူကြောင့်ဖြစ်သည်ဟုအဘယ်ကြောင့်ပြောရသေးသနည်းလူတို့သည်ပင်ကိုအားဖြင့်တကယ်တော်ကြသည်လောဤသည်မှာလူတို့အတွက်သိရှိရန်မလွယ်ကူပေအကယ်၍ငါသည်ရှင်းကိုမပြောဆိုပါကမည်သူမျှဤအရာ၏အတွင်းပိုင်းအရေးပါမှုကိုနားလည်မည်မဟုတ်ဤနှုတ်ကပတ်တော်များ၏ရည်မှန်းချက်မှာဖျားသခင်နှင့်ပူးပေါင်းလှုပ်ဆောင်ရန်ယုံကြည်ခြင်းရှိနိုင်ကြဖို့လိုငါထိုးထွင်းသိမြင်မှုတစ်ခုကိုလူတို့အားပေးရန်ဖြစ်သည်ထိုအခါမှသာဖျားသခင်သည်လူနှင့်ပူးပေါင်းလှုပ်ဆောင်ခြင်းဖြင့်အမှုပြုနိုင်ပေသည်ယင်းမှာဝိညာဉ်လောကရဲတကယ်အခြေအနေဖြစ်ပြီးယင်းသည်လူသားဖို့လုံးဝနားလည်သဘောပေါက်နိုင်စရာမဟုတ်ပေလူတို့၏စိတ်နှလုံးများထဲကစာတန်၏နေရာကိုဖယ်ရှားခြင်းနှင့်ယင်းနေရာကိုဖျားသခင်အားပေးခြင်းဤသည်မှာစာတန်၏အပြင်းထန်တိုက်ခိုက်ခြင်းကိုတွန်းလှန်ရန်ဆိုလိုသည့်အရာဖြစ်ပြီးထို့သောဖြင့်သာခရစ်တော်သည်ကမ္ဘာမြေပေါ်သို့ဆင်းသက်ပြီးဖြစ်သည်ဟုဆိုနိုင်သည်ထို့သောဖြင့်သာကမ္ဘာမြေပေါ်ရှိတိုင်းပြည်များသည်ခရစ်တော်၏နိုင်ငံတော်ဖြစ်လာပြီးဖြစ်သည်ဟုဆိုနိုင်ပေသည်ဤချိန်တွင်နှစ်ထောင်ပေါင်းချို့ကြာပေတရု၏စံပြနှင့်စံနမူနာတစ်ခုဖြစ်ခြင်းကိုဖော်ပြခြင်းကသူသည်စံပြနှင့်စံနမူနာတစ်ဦးဖြစ်ခဲ့သည်ဟုပြောယုံမျှပြောဖို့မဟုတ်ပေဤစကားများသည်ဝိညာဉ်လောက၌ဆင်နွှဲသည့်တိုက်ပွဲ၏ထင်ဟပ်မှုတစ်ခုဖြစ်သည်စာတန်သည်လူသားကိုမျိုးခြင်းကအချီးနှီးသောမျှော်လင့်ချက်ဖြင့်ဤတစ်ချိန်လုံးလူသား၌အလုလုနေခဲ့ပြီးဖြစ်ကာထို့သောဖြင့်ဖျားသခင်ကကမ္ဘာမြေကြီးကိုဖျက်ဆီးရန်နှင့်သူ၏တတ်သိများကိုဆုံးရှုံးရန်အကြောင်းဖြစ်စေခဲ့သည်သို့သောဖျားသခင်ကငါသည်လူစိတ်နှလုံးအတွင်း၌အသေးငယ်ဆုံးသောနေရာကိုရယူနိုင်ရန်အလို့ငါစံပြတစ်ခုကိုဦးစွာဖန်ဆင်းမည်ဤစစ်တွင်လူသားမျိုးနွယ်သည်ငါကိုကျေနပ်စေခြင်းမရှိသကဲ့သို့အပြည့်အဝသိကြခြင်းလည်းမရှိပေသို့တော်လည်းငါ၏ကြီးမားသောတကူကြောင့်လူသားများသည်ငါကိုအပြည့်အဝကျိုးနွံနာခံလာနိုင်ကြလိမ့်မည်ဖြစ်ပြီးငါကိုစန့်ကျင်ပုန်ကန်မှုရက်စဲကြလိမ့်မည်ဖြစ်ခါငါသည်စာတန်ကိုနှိမ်နင်းဖို့ဤဥပမာကိုအသုံးပြုမည်ဖြစ်သည်ဆိုလိုသည်မှာငါသည်ငါနေရာယူသည့်လူသားစိတ်နှလုံး၏3.1 ရာခိုင်နှုန်းကိုလူသားမျိုးနွယ်ပေါ်စာတန်ကဆွဲကင်ရှိနေပြီးဖြစ်သည့်အင်အားစုအလုံးကိုဖိနှိပ်ဖို့အသုံးပြုမည်ဟုဆိုပြီးဖြစ်သည်ထို့ကြောင့်ယနေ့တွင်ပေတရုကလူသားမျိုးနွယ်အလုံးအတွက်အတူယူဖို့နှင့်လက်တွေ့လှုပ်ဆောင်ဖို့ပုံစံတစ်ခုအဖြစ်အသုံးတော်ခံနိုင်မှုလို့ငါဖျားသခင်သည်ပေတရုကိုဥပမာတစ်ခုဖြစ်ဖော်ပြပေသည်အဖွင့်စာပုဒ်နှင့်အတူပေါင်းဆက်ခြင်းဖြင့်ဤအရာကဝိညာဉ်လောကတွေကအခြေအနေနှင့်ပတ်သက်၍ဖျားသခင်ပြောဆိုခဲ့သည့်အရာ၏မှန်ကန်မှုကိုဖော်ပြပေသည်မျက်မှောက်ကာလသည်ယခင်ကကဲ့သို့မဟုတ်ပေဖန်ဆင်းခြင်းအချိန်ကလေးကမြည်သည့်ခါမျှမမြင်ဘူးသည့်အမှုအရာများကိုငါပြုမည်ခေတ်ကာလများတစ်လျှောက်တွင်လုံးဝမကြားဘူးသောနှုတ်ကပတ်တော်များကိုငါပြောကြားမည်အဘယ်ကြောင့်ဆိုသောလူများအလုံးသည်ငါကိုဇာတိပဂတိ၌တည်ကျွမ်းလာစေရန်ငါတောင်းဆိုသောကြောင့်ဖြစ်သည်ဤအရာမှဖျားသခင်သည်သူ၏နှုတ်ကပတ်တော်များပေါ်အရေးယူဆောင်ရွက်ဖို့ယနေ့စတင်ပြီးဖြစ်သည်မှာသိသာထင်ရှားပေသည်လူတို့သည်အပြင်ပန်းတွင်ဖြစ်ပျက်နေသည့်အရာကိုသာမြင်နိုင်သည်ဝိညာဉ်လောကထဲ၌မြည်သည့်အရာ
အမှန်တကယ်ဖြစ်ပျက်နေသည်ကို၎င်းတို့မမြင်နိုင်ပေထို့ကြောင့်ဖျားသခင်ကဤသည်တို့မှာငါ၏စီမံခန့်ခွဲမှု၏အဆင့်များဖြစ်ကြသည်သို့သောလူတို့သည်ရေးရေးမျှပင်မတိကြပေငါသည်ထိုအရာများကိုထင်ထင်ရှားရှားပြောဆိုတော်လဲလူများသည်သူ၏စိတ်ထဲတွင်ရှုပ်ထွေးလျက်ပင်ရှိသေးသည်ထိုအရာတို့ကို၎င်းတို့အားရှင်းလင်းပြောဆိုရန်ခက်ခဲလေသည်ဤသည်မှာလူသား၏နှိမ်ကြမှုမဟုတ်သလောဟုဓာတ်ရိုက်ပြောဆိုပေသည်ဤနှုတ်ကပတ်တော်များအတွင်းတွင်နှုတ်ကပတ်တော်များရှိ၏ယင်းတို့ကအထက်တွင်ဖော်ပြထားသည့်အတိုင်းပင်ဝိညာဉ်လောကတွင်တိုက်ပွဲတစ်ခုဖြစ်လျက်ရှိသည်ကိုရှင်းပြလေသည်ပေတရု၏ဖြစ်ရနှင့်ဆိုင်သည့်သူ၏အကျဉ်းဖော်ပြချက်နောက်တွင်ဖျားသခင်၏အလိုကိုလုံးဝစွမ်းဆောင်ရရှိလေသည်ထို့ကြောင့်ဖျားသခင်သည်ပေတရု၏ကိစ္စရပ်နှင့်ဆက်လင်း၍လူသားကိုအောက်ပါတောင်းဆိုချက်ပြုလုပ်လေသည်အာကာသနှင့်မိုးမျက်နှာကျက်အနှံ့ပြားတွင်ကောင်းကင်နှင့်မြေကြီး၌ရှိကြကုန်သောအရာများအလုံးကြားကမ္ဘာမြေကြီးနှင့်ကောင်းကင်ဘုံမှအရာခတ်သိမ်းတို့သည်ငါအမှု၏နောက်ဆုံးသောအဆင့်အတွက်၎င်းတို့၏ကြိုးပမ်းအားထုတ်မှုအလုံးစုံကိုပေးလေသည်သင်တို့သည်စာတန်၏အင်အားစုများ၏အမိန့်ပေးသည်ကိုခံရလျက်ဘေးစီးမှပွဲကြီးပရိသတ်များဖြစ်သာမဖြစ်လိုသည်မှာသေချာသည်မဟုတ်လောလူတို့သည်ပေတရု၏အသိပညာအကြောင်းဖတ်ရှုပြီးသည့်နောက်တွင်နက်နက်နဲနဲအသိဉာဏ်ပွင့်လင်းစေခြင်းခံရပြီးပို၍ပင်ထိရောက်စေဖို့လိုငါဖျားသခင်သည်လူတို့ကို၎င်းတို့၏အပျော်လွန်ကျူးခြင်းအထင်းကွမဲ့ခြင်းနှင့်ဖျားသခင်နှင့်ပတ်သက်သည့်အသိပညာကင်းမဲ့ခြင်းတို့ကိုပြသလေသည်ထို့အပြင်သူသည်လူသားမျိုးနွယ်ကိုနောက်တစ်ဖက်နှင့်တာ၍ကြီးမားသောတိကျမှုဖြင့်ဝိညာဉ်လောကထဲကတိုက်ပွဲ၌အမှန်တကယ်ဖြစ်ပျက်နေသည့်အရာနှင့်သက်ဆိုင်၍ပြောပြလေသည်ထိုသောဖြင့်သာလူတို့သည်စာတန်၏ခေါ်ဆောင်သွားခြင်းခံရခြင်းကိုတာ၍သတိဝရိယရှိကြလေသည်ထို့အပြင်ယင်းကလူတို့သည်ဤအကျိန်လဲကြပါကဤအကျိန်၎င်းတို့ဖြစ်ခဲ့တဲ့ကဲ့သို့ဖျားသခင်၏ကယ်တင်ခြင်းခံခဲ့ရလိမ့်မည်မဟုတ်သည်ကိုရှင်းလင်းသွားစေသည်အတူတကွစဉ်းစားကြည့်ပါကဤသတိပေးချက်များကဖျားသခင်၏နှုတ်ကပတ်တော်များနှင့်သက်ဆိုင်သည့်လူသားမျိုးနွယ်၏ထင်မြင်ချက်ကိုနက်ရှိုင်းသည်ထက်နက်ရှိုင်းစေသည်လူသားမျိုးနွယ်ကိုကယ်တင်ရာတွင်ဖျားသခင်၏ရည်မှန်းချက်ကိုအမှန်တကယ်ကြိုးပမ်းရရှိနိုင်ဖို့လိုငါယင်းတို့ကလူတို့အားဖျားသခင်၏သနာကရုဏာကိုသာ၍တန်မိုးထားစေပြီးဖျားသခင်၏သတိပေးခြင်းစကားများကိုသာ၍ချစ်မြတ်နိုးစေလေသည်